နိုင်ငံတကာငွေပေးချေတဲ့စနစ် Visa နဲ့မြန်မာပြည်က AR Ribbon တို့ပူးပေါင်းပြီး Debit Card တွေကိုနိုင်ငံတကာမှာသုံးစွဲနိုင်ဖို့စတင်မိတ်ဆက်လိုက်ပါပြီ။စီးပွားရေးပိတ်ဆို့မှုတွေဖြေလျှော့လာချိန်မှာဒီလိုအခွင့်အလမ်းတွေရှိလာတာကိုဥစိုးစောကဘလို့သဘောထားရှိပါသလဲ။နိုင်ငံရေးပြုပြင်ပြောင်းလဲမှုတွေဆက်ရှိနေပြီးပိတ်ဆို့မှုတွေမရှိတော့ဘူးဆိုရင်အကောင်းဆုံးဖြစ်တယ်လို့ပိတ်ဆို့မှုတွေမရှိတော့အောင်လက်တွေ့လှုပ်ပြသွားဖို့လိုတယ်လို့ AR Ribbon ရဲ့ပိုင်ရှင်ဥစိုးစောကဆိုပါတယ်။အခုလိုမျိုးတိုင်းပြည်ပြုပြင်ပြောင်းလဲကိုလည်းရှေ့လျှောက်ပြီးတော့သွားမယ်။ပြီးလို့ရှင်လဲဒီနိုင်ငံတကာမှာရှိတဲ့ဒီပေါ့နော်ဆက်ဆံရေးတွေပေါ့နော်ဒီဆန်ရှင်တွေလည်းမရှိတော့ဘူးဆိုလို့ရှိရင်ဒီစီးပွားရေးကဏ္ဍမှာပေါ့နော်ပို့ပြီးတော့ထိုးတဲ့အောင်မြင်မှုတွေရှိလာနိုင်တယ်။ဒါပေမဲ့ဒီလိုမျိုးဆန်ရှင်တွေရုပ်သိမ်းသွားဖို့အတွက်ကျွန်တော်တို့ဘက်ကလိုအပ်ချက်ရှိရတယ်ကိုလည်းဆောင်ရွက်သွားဖို့လိုအပ်တာပေါ့နော်။အဲလိုမျိုးပူးပေါင်းဆောင်ရွက်မှုရှိသွားတဲ့အခါမှာအခုလိုမျိုးနည်းပညာ transfer လုပ်တာတွေအခုလိုမျိုးလုပ်ငန်းခွင်လန်းဖန်တီးနိုင်တာတွေအခုလိုမျိုးကိုယ်နိုင်ငံကဒီနေ့လုပ်တဲ့ launch လို့ပြောရမလို့ကိုယ့်ရဲ့ကတ်တွေပေါ့နော်နိုင်ငံတကာမှာမြန်မာလူမျိုးမြန်မာနိုင်ငံအတွက်တဲ့မြန်မာဘဏ်ကတ်ကိုသုံးလို့ရတာလေဒါတွေကနိုင်ငံအတွက်ဒါတကယ်ကိုလိုအပ်တဲ့လိုအပ်ချက်တွေပါဒါကြောင့်ဒီလိုလိုအပ်ချက်တွေဖြည့်ဆည်းဖို့ဆိုတာကျွန်တော်တို့နိုင်ငံနဲ့ဖန်ပန်းနေနိုင်ဘူးအခုလိုမျိုးဟို American တို့ EU နိုင်ငံတို့ဒီလိုပဲအိန္ဒိယချင်းအာရှနိုင်ငံတွေအကုန်လုံးလိုအပ်ပါတယ်အဲ့လိုပူးပေါင်းပြီးဆောင်ရွက်နိုင်မယ်ဆိုရင်ကျွန်တော်တို့နိုင်ငံရဲ့တိုးတက်မှုကပိုပြီးတော့မြန်ဆန်နိုင်မယ်လို့မြင်ပါတယ်ကြောင်းလဲလဲဆိုတော့ဟိုဒါNo doubt ပဲလေတကယ်ပြောင်းလဲလာပြီပြောင်းလဲလာပြီဆိုတာဒီလိုမျိုး banking sector ကိုတက်လာပြီသို့တော်လည်း card ကို visa card လောက်လိုက်တယ်ဆိုတော့ banking sector ရဲ့အစိပ်ပိုင်းတစ်ခုပြောင်းလဲသွားပြီပေါ့နော်ဒါပြင်းနဲ့တကယ်တမ်းပြောင်းလဲမယ်ဆိုလို့ရှိရင်အများကြီးအများကြီးစင်ပေါင်းမှာဆိုတော့ဆက်ပြီးပြောင်းလဲဖို့လိုတယ်အဲပြောင်းလဲဖို့ဆိုတာကလည်းနေချင်းညာချင်းပြောင်းလဲလို့ရတာရှိသလိုအချိန်ယူပြီးပြောင်းလဲရတာလည်းရှိတယ်အဲ့တော့အခုဆိုလို့ရှိရင်ဒီ banking sector မှာအခု branch တွေပေးဖွင့်လာတယ်များများစားတော့ကျွန်တော်တို့ကဒီ infrastructure လည်းလိုတာပေါ့နော် IT backbone ရှိမှ electronic banking ကိုသွားလို့ရတာအခုဆိုလဲ Telenor တို့ Order တို့ရလာတယ်ဆိုတော့ MPD ဘက်ကလည်းကောင်းလာမယ်ဆိုလို့ရှိရင်ဒီဘက်ကကျွန်တော် internet banking တွေရော core banking စနစ်တွေရောကောင်းလာနိုင်တယ်အဲ့တော့ကျွန်တော်အနေနဲ့ပြောတာကတော့ဒီအားလုံးပေါ့နော်ဟိုအဖက်ဖက်ကတိုးတက်လာဖို့ဆိုလို့ရင်တော့အချိန်တစ်ခုယူပြီးတော့သွားရမယ်သို့တော်လည်းတိုးတက်မှုတွေရှိလာတယ်ဆိုတာကတော့ကျွန်တော်အနေနဲ့ပြောရပါတယ်အဲ mobile banking လုပ်ဖို့အတွက်အဆင်သင့်ပါပဲနောက်ကျွန်တော်တို့ဖွင့်ပြချက်လည်းတင်ထားပါတယ်เนาะ internet banking ကလည်းကျွန်တော်တို့ဘဏ်ကပထမအဆုံးကျွန်တော်တို့စပြီးတော့လုပ်နိုင်ပါပါအခုလည်းအဆင်သင့်ဖြစ်နေပါတယ် test run လုပ်နေပါပြီငွေသွင်းငွေထုတ်ကိုကတ်စနစ်နဲ့အတူ visa ကတ်ရဲ့နိုင်ငံတကာသုံးနည်းပညာနဲ့ပါပူးပေါင်းလိုက်နိုင်တာဟာအပြောင်းလဲတစ်ခုဖြစ်ပြီးအချိန်အတိုင်းတာတစ်ခုထိစောင့်ရမှာဖြစ်သလိုသူ့အနေနဲ့လည်းအပြောင်းလဲဖြစ်နေတာကိုအသိမှတ်ပြုတယ်လို့ဆိုပါတယ် AR Ribbon ရဲ့ EYA World Travel Visa ကတ်ကိုကုမ္ပဏီသုံးတဲ့တူးချင်းသုံးဆိုပြီးခွဲခြားတာပြီးအမေရိကန်ဒေါ်လာ၊စင်ကာပူဒေါ်လာနဲ့ယူရိုငွေကြေးသုံးမျိုးကိုနိုင်ငံ130ကျော်ကငွေထုတ်ဆက်တွေမှာသုံးနိုင်တယ်လို့အွန်လိုင်းကနေလည်းဝယ်ယူနိုင်ပြီလို့ဧပြီ3ရက်နေ့မှာဆိုပါတယ်။မြန်မာနိုင်ငံသားတွေအတွက်နိုင်ငံတကာကိုသွားရောက်တဲ့အခါကိုယ်နဲ့မကွာတည်ဆောင်သွားနိုင်တဲ့ Travel Visa ကတ်ကနေရာပေါင်းအနှံ့ပြားမှာငွေပေးချေဖို့သုံးစွဲနိုင်တော့မှမို့ဒါဟာလက်စုပ်လက်ကင်ပြနိုင်တဲ့တန်ဖိုးတစ်ခုပါလို့အရှိတောင်အာရှ Visa ကုမ္ပဏီကအရာရှိကဆိုပါတယ်။I'm not sure if it's symbolic value so much as tangible value for Myanmar people. This is not about symbolism, it's about practicalities. It's about saying that when you travel abroad, it's easier to carry your funds, to keep your funds securely in an electronic form, and to carry one card that can be accepted at tens of millions of places. That's better than carrying a suitcase of cash. Oh, yeah. So this is about practicalities more than symbolism, but we're proud of the sign of progress it represents. AR Ribbon နဲ့ mobile banking စနစ်ကိုသွားမှာဖြစ်ပြီးမကြာခင်မှာ internet အခြေခံအဆောက်အအုံအားကောင်းကောင်းနဲ့လဲပတ်နိုင်ချိန်မှာ internet ကနေငွေပေးချေနိုင်တဲ့စနစ်ကိုသုံးစွဲသွားမယ်လို့ဆိုပါတယ်. AR Ribbon ကို2010မှာစတင်ထူထောင်ခဲ့တာဖြစ်ပြီး2014 match လဆင်းရင်အထိလေဘက်ငွေဟာကျပ်ငွေ800ဘီလီယံရှိတယ်လို့ဘဏ်ရဲ့ကြေညာချက်ထဲမှာဖော်ပြထားပါတယ်